နားလည်မလားဘလို့ပြောပါလဲသူရာပြင်းချင်းပြင်းအကျိုးပေးပါတယ်တတိလေးလို့ပြောတယ်ဘာမှမသိဘူးမှတ်ထားအဲသူရာပြင်းချင်းပြင်းကျိုးပေးဆိုဘင်းဥမာပြသန်းကွာလူများထင်လို့ရအောင်ဆိုဟိုမှန်ရှိလူရသလိုဘောဗျာခင်ဗျားကလည်းဟိုတော့လေတော့ကျိုးဥမာပြချင်းအဖြူအောင်လေးဝိရသန်းမှန်တဲ့ဟိုတော့ခရိုင်ရွှေလို့လားအေးမရှိဘူးလေကွာမရှိဘူးလေတော့မရှိဘူးလေဟဲ့ဟိုလူကပြန်ပြောလိုက်တယ်အေးအားလုံးလို့ချင်းဘာမှမပေါ်ဝဲရောနေတာလားအေးအဖြူအောင်လေးတော့ပေါ်လာတာပဲသူရာဖြစ်တာမရွှေဘူးမပြောဘူးသူရာဖြစ်တာဘာမှပြူလားဆိုတော့လေသူရာဖြစ်တယ်ရွှေလာပြောလားဆိုတော့လေမရွှေဘူးမပြောဘူးအေးအဲ့လိုပေါ့အတိတ်ကနေခဲ့တဲ့ပုံကကုသကံစိတ်လေးနဲ့နေခဲ့တော့အဲ့ဒါမှန်ရှိအဖြူအောင်လေးဝဲရတဲ့လူနဲ့တော်လာတူလာပေါ့ဟုတ်ပြီနော်ဒီဘဝမှာလူဘဝနတ်ဘဝအကျိုးပေးတာကမှန်ပေါ်မှာအဖြူအောင်ဝဲနဲ့ဒရန်လူပေါ်လာတာနဲ့တူလာပေါ့တော့ချွေတယ်ပြောတယ်ဆိုတော့သတ္တရဒိဋ္ဌိကုသိုလ်ရဲ့အကျိုးအကုသိုလ်ကျိုးရဲ့ဘာမှမပေးဘူးလို့ယူတော့ဥစေတာဒိဋ္ဌိဟုတ်ပြီနော်ဒါဆိုယုတ်ကလည်းချွေလားနာမ်ကရောချွေလားဝိညာဉ်လေးရောပြောင်းလားအေးမချွေမပြောင်းဘူးဆိုရင်ဘာမှမဖြစ်ဘူးလားသူရာဖြင်းရှင်းပြေအကျိုးပေးပါတယ်ပြောဘာလို့ဖြင်းရှင်းပြေအကျိုးပေးတယ်ရပါလားရပါလားရမယ်ဒါဆိုဒိဋ္ဌိဝခန္ဓာဒီကုသိုလ်စိတ်ဖြစ်ပြီးသိခဲ့တဲ့ပုဂ္ဂိုလ်ဒီအဲ့ကုသိုလ်စိတ်တွေဟာနောက်ဘဝကိုရွှေ့လာလားပြောင်းလာလားအဲဟုတ်ပြီဒါဆိုဘာမှမဖြစ်ပဲနေတာလားဘလို့အကျိုးပေးပါလဲကဲဥပမာလေးပြောမယ်ဆိုဘလို့ဥပမာလေးနဲ့ပေးပြီးပြောရမလို့မှန်ရှိလူရတဲ့ဥပမာပြောဘာဥပမာအဲဒိဋ္ဌိဝကုအကုသိုလ်စိတ်တွေဖြစ်ပြီးသိခဲ့ရဆိုလို့ရှိရင်အကုသိုလ်စိတ်ရဲ့အကျိုးပေးရဘဝအပေလေးပါမကြဘူးလားကြားလားဒါဆိုအပေလေးပါမရဲတယ်ဟိုကငရေသားရတယ်လားဒီကအကုသိုလ်ဒိဋ္ဌိရတယ်လားဟုတ်ပြီနော်ဟိုမှာငရေသားရဆောက်ပြီးကြိုပြီးတော့စီဝိုးတဲ့ထဲတာကိုဘူးခင်ဗျာဒီကအကုသိုလ်ကလက်မွေးနေတာဟိုမှာအင်ကုလိမာရောင်ကလူတွေလိုက်တော့မီးမမွေးထားဘူးလားဟိုမှာငရေမှာအဲသူလူတတ်တဲ့ကမွေးထားတယ်ဘုရားလည်းတွေ့တော့ကံကပြတ်မသွားဘူးလားမှတ်တာအကုသိုလ်တစ်သက်မဲ့တစ်ချက်ဒါကြောင့်မလို့ဟိုမှာတဏှာခန္ဓာမလို့ခိုင်းရဲဆိုငတ်ပုံမယ်လို့ပြောတာမလုံးနဲ့အဲ့ဒါလျှောက်မဟောနဲ့နော်အာရေရယောင်ရီယောင်ကနာမလို့ဒါရီလျှောက်ဟောနေဖယ်ပြီးမလို့ဟုတ်တယ်မလားအေးအကုသိုလ်တစ်သက်မဲ့တစ်ချက်မဲ့နဲ့ပြတ်နေအောင်ကြိုးစားဂျာဘုံသားတို့ငါးဖန်းတာရက်မနေနဲ့ဟုတ်တယ်မလားကိုအောင်ပြောလိုက်မယ်အဲ့ဒါဟိုမှာအင်္ဂလိပ်မှာလားဟိုမှာခင်ဗျားတို့ကငါးဖန်းတာအင်္ဂလိပ်မှာလားဘာလို့တော့မက်ကလေးများရသွားတော့ဒီနေ့ရအင်္ဂလိပ်ဘာသာတုတ်တာဟောပေးမယ်။ကဲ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 ဒီခါလေးလုံးလိုက်။ဟောတယ်မလား။ဟောပေးလိုက်။ဟောပေးလိုက်မယ်အဲ့ဒါ။အဲ့တော့ဆိုလိုတာအဲ့မှာကျန်းအဲ့မှာလူတွေလိုက်တာတယ်။ဘုရားလည်းတူကိုယ့်ရပြတ်သွား။ဟမ်ဘလို့ဖြစ်တာလို့ဘလို့တော့တယ်မလို့တော့လာလိုက်တယ်အဲ့မှာ။နော်အဲ့ဒါပြောပြ။အဲ့တော့ဆိုလိုတာကမိမိတို့ကအဲ့ဒါကြီးပြောပြတာဥစ္စာတရားကိုတော့ကျူးစားတာပါ။အယတ္တမဖြစ်စီ။တော့တရားသက်ကိုသက်စားရလူဖြစ်စီ။ယောသားလူစားရလူဖြစ်စီ။တရားနာပါ။ဟုတ်တယ်မလား။အိမ်မှာကောင်းကောင်းနေဦးနဲ့ပြီးလားအဲ့လိုတွေတော့မလုပ်ပါဘူးဗျာသစ္စာမသိပြီးလားဟေးကောင်းတာလုပ်လို့မလုပ်လို့တရားလာတာဟုတ်တယ်မလားသစ္စာတရားဟောနိုင်တဲ့ဆရာလေးတွေ့ပဲပွဲပြတ်တာပဲအဲ့ဒါဟုတ်ပြီနော်အေးအဲ့ဒါပြောအဲ့ဒါကြီးနားလည်စမ်းပါဒါဆိုအတိတ်နဲ့ပြည့်စုံမှာဆက်သလို့ရသွားလားဒါဆိုအတိတ်ဘဝကပြုခဲ့တဲ့ကုသိုလ်စိတ်အမှုတွေဒီကနေ့မှပြုတဲ့ကုသိုလ်စိတ်အမှုတွေကအခုဘဝတစ်ခုနောက်ဘဝတစ်ခုရွှေ့လာတာလားပြောင်းလာတာလားဟုတ်ပြီဒါဆိုအတိတ်ဘဝကုသိုလ်အမှုတွေကဘာမှအကျိုးမပေးပဲနေရတာဘလို့ဖြစ်တာပါလိမ့်သူရပြင်းရှင်းပြင်းအကျိုးပေးတယ်နောက်တစ်ခေါက်လေးပြည်ကြည့်သာအဲသူရပြင်းရှင်းပြင်းအကျိုးပေးတယ်ဆိုတာသာလိုရင်းဖြစ်နေတယ်ဟေးအများနာတယ်အောင်ဘလို့ဥမာလေးပေးမလို့အေးဘာရှိလူရတဲ့ဥမာလေးပါလိမ့်မရှိရခန္ဓာမှန်တဲ့ကိုရွှေ့လာပြောင်းလာဒါဆိုဘာမှမဖြစ်မနေရလားသူရလေးဖြစ်လာရလားအဲ့လိုသိရင်အတိတ်နဲ့ပြစ်စုံပါဘောတတရာဥစေတာမလို့ဟူလားလွတ်လားအဲယောဂီတို့အဲဆိုဒီနေ့တလောင်းနဲ့ပဲတော်ကြဟောလို့ပေါ့ဗျာ